ပြောဝမှာတော့အင်တာနက်မှာသတင်းချက်လက်ရှာပုံရှာနေရဖြစ်ပါတယ်ဆိုတော့အင်တာနက် data ကိုဖွင့်ပါဒါကတော့ကိုယ့်ရဲ့ internet data ကိုသုံးပြီးတော့ရှာလို့ရပြီတကယ်လို့ internet data ကိုမသုံးချင်ဘူးဆိုရင်တချို့နေရာတွေမှာ wifi ပေးပါတယ်အဲ wifi ဆိုတဲ့နေရာလေးကိုနှိပ်ပါ setting ထဲကိုဝင်ပါကိုအသုံးပြုလို့တဲ့စက်ပစ္စည်းရဲ့ password ကိုနှိပ်ပါconnect ကိုနှိပ်ပါဒါဆိုရင်သူ့ရဲ့ wifi ကိုသုံးလို့ရပါပြီအချက်လက်စရှာပြီးဆိုတာနဲ့ကိုယ့်ရဲ့ဖုန်းထဲမှာဒီလိုမျိုးပုံလေးတွေရှိတဲ့ browser လို့ခေါ်ပါတယ်ဒါလေးတွေကိုလိုက်ရှာကြည့်ပါဒီလိုပုံလေးတွေတွေ့ပြီဆိုရင်ကြိုက်တဲ့ဟာကိုအသုံးပြုလို့ရပါတယ်သူတို့ကအသုံးပြုပုံအသုံးပြုနေရလဲဆင်ပါတယ်အဲ့တော့ပထမဦးစွာဒီဟာလေးကိုနှိပ်ပြပါမယ်ပုံလေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုတာနဲ့ပထမဆုံးပေါ်လာတဲ့ဘားလေးမှာကိုသွားချင်တဲ့အကြောင်းအရာကိုရောက်ဖို့အတွက်တစ်ဆင့်သွားရတဲ့ www.google.com ဆိုတာလေးကိုနှိပ်ရှာလိုက်ပါဒါကတော့ search engine လို့ခေါ်ပါတယ်ရှာဖွေတဲ့ဆက်ပေါ့နော်တစ်ဆင့်ရှာပေးတဲ့ဆက်ပါသူတို့ကဘာနဲ့တူလဲဆိုတော့စာအုပ်ဆိုင်ရာဆိုင်ရှင်တွေနဲ့တူပါတယ်စာအုပ်လာငှားတဲ့လူတွေအဆင်ပြေဖို့အတွက်တစ်ဆင့်အချက်လက်တွေကိုအစုံနေရှာပေးရပါသူတို့ကဒါဆိုရင် Google လိုမျိုးပဲတခြားသုံးတဲ့ Yahoo တို့ Bing တို့လည်းရှိပါတယ်ဒါဆိုရင် Google ကိုနှိပ်လိုက်ပြီဆိုရင်ဒီ box လေးကြာလာမယ်အဲ့ဆိုဒီ box လေးမှာကိုကြိုက်တဲ့အချက်လက်ကိုရှာလို့ရပြီဥပမာမြန်မာနိုင်ငံရဲ့ပကံအကြောင်းကိုရှာမယ်ဆိုရင်ပကံလို့ရိုက်နေလိုက်ပါဒီအပြာလေးကိုနှိပ်ပါဒါဆိုရင်ပကံနဲ့ပတ်သက်တဲ့အကြောင်းအရာတွေကြာလာပါပြီကိုသွားခြင်းတဲ့အချက်လက်ကိုရဖို့အတွက်ဥပမာပကံမြန်မာအကြောင်းဖတ်ချင်တယ်ဆိုရင်ပကံမြန်မာကိုဖိပြီးရှာလို့ရပါတယ်ဒီမှာဆိုရင်ဒီနေရာလေးကိုဝင်ကြည့်ပါဒါဆိုရင်သူ့ကြောင့်အသေးစိတ်ရေးထားတာကိုပို့ပြီးတော့တွေ့ရမှာပါအင်္ဂလိပ်လိုတွေမကအောင်မြန်မာဘာသာစကားနဲ့လည်းရှာဖွေလို့ရပါတယ်ဒါဆိုရင်ပကံနဲ့ပတ်သက်တာပကံဆိုတဲ့စာလုံးပါတဲ့စာတွေအကုန်လုံးကြားလာတာပါတကယ်လို့ရုပ်ပုံများကိုရှာကြည့်ရင်ပုံရှာရန်ဆိုတဲ့နေရာကိုနှိပ်ပါကိုကြိုက်နေတဲ့ပုံကိုကြည့်လို့ရပါတယ်တကယ်လို့ကိုကဒီပုံလေးကိုဖုန်းထဲမှာတင်ထားခြင်းနဲ့ဆိုရင်တော့ပုံလေးကိုဖိလိုက်ပါဖိပြီးတော့ save image ဆိုတဲ့နေရာလေးကိုနှိပ်ပါဒါဆိုကိုဖုန်းထဲကိုရောက်သွားပါပြီပုံလေးကဒါကတော့ Google နဲ့ပြသွားတာပါ Google မဟုတ်ဘဲနဲ့ Google နဲ့အလားတူတဲ့တခြားရှာလို့ရတဲ့နေရာတွေရှိပါသေးတယ်ဥပမာ yahoo.com မှာကိုနှိပ်ပါဒါဆိုလည်းခုနကလိုပဲ search box လေးတစ်ခုကြာလာပါတယ်အဲ့ဒီနေရာမှာကိုကြိုက်တာကိုနှိပ်ပြီးတော့ရှာနိုင်ပါတယ်ဥပမာ BBC News ပါဒါလေးကိုနှိပ်ကြည့်ပါဒါဆို BBC သတင်းတွေဝင်ကြည့်လို့ရပါပြီဒါ BBC နဲ့ပတ်သက်တဲ့အကြောင်းအရာအကုန်လုံးကြာလာပါတယ်ဒါကလည်းအရှိက Google နဲ့ပုံစံတူပါပဲအသုံးပြုပုံချင်းကဒါတော့ဒီ Firefox လေးကိုသုံးပြီးတော့ရှာတာပါနောက်တစ်ခုကိုရှာခြင်းနဲ့ဆိုဒီကမ္ဘာလုံးလေးကိုသုံးပြီးတော့ဆန်းရှာကြည့်ပါမယ်ဒီနေရာမှာပထမဆုံး www.google.com ရိုက်နှိပ်လိုက်ပါမြန်မာလိုဆိုရင်မိုးလေဝတ္တအကြောင်းရှာပါမယ်ဒါဆိုမိုးလေဝတ္တဆိုတဲ့စကားလုံးပါတဲ့စာတွေအကုန်လုံးကြားလာပါတယ်ကိုကမိုးလေဝတ္တအကြောင်းသိချင်ရင်ဒီဟာကိုနှိပ်ပြီးတော့သွားလို့ရပါတယ်ဦးထွန်းလွင်ဟိုရှာခြင်းလဲဆိုရင်ဒါသူကမိုးလေဝတ္တအကြောင်းဟောပြောတဲ့သူပါဒီမှာဆိုရင်ကိုကြိုက်တဲ့သတင်းကိုဖတ်လို့ရပါတယ်ဥပမာသူပြောထားတဲ့သတင်းဦးထွန်းလွင်ပါတဲ့စာတွေအကုန်လုံးကြာလာပါတယ်ဒီຢာထဲကိုဝင်လိုက်မယ်ဝင်လိုက်လို့ရှိရင်သတင်းကိုလည်းဖတ်လို့ရမယ်ဒီသတင်းကိုကိုကနောက်တစ်ခါထပ်ဖတ်ချင်တယ်ဆိုလို့ရှိရင်တင်ထားမယ်ဆိုရင်ဒီအဆက်လေး၃ချက်ကိုနှိပ်လိုက်ပါပြီးရင် save to bookmark ကိုနှိပ်ပြီးတော့ okay ကိုနှိပ်လိုက်ရင်ကိုဖုန်းထဲမှာဒါလေးရဝင်သွားပါပြီကိုကနောက်တစ်ခါကြာရင်အရင်ရှာစရာမလိုတော့ပါဘူး